아름 겨우 해피에 물라 야담 병레베 토포 무포사이드네 해피 라파이 해피 커피 해피 크리미 커피 이게 오라리 해피 떠인 런자수 နှစ်စဉ်ကျင်းပမြေဖြစ်တဲ့68ခုနှစ်ကြိမ်မြောက်မစ်ဝေါ်2017ဒီကိုတရုတ်နိုင်ငံမှာကျင်းပပြုလုပ်ခဲ့တာဖြစ်ပြီးနောက်ဆုံးအဆင့်ပြိုင်ပွဲကိုတော့နိုဝင်ဘာလ18ရက်နေ့မှာကျင်းပပြုလုပ်ခဲ့ပါတယ်အခုနှစ်အတွက်မစ်ဝေါ်တရဖူကိုစုခုခဲ့တဲ့သူကတော့အိန္ဒိယအလာမေမာနူရှိချီလာပဲဖြစ်ပါတယ်ဒုတိယနေ့ရအတွက်ကတော့မစ်မက်ဆီကိုနဲ့တတိယနေ့ရအတွက်မစ်အင်္ဂလန်တို့ကသ
်းပြေစကန်တစ်ခုလည်းဖြစ်တဲ့ဆန်ညာမှာ Miss World 2017ရွေးချယ်ပွဲကိုကျင်းပပြုလုပ်ခဲ့တာဖြစ်ပြီး Final ဆုပေးပွဲကိုတော့နိုဝင်ဘာလ18ရက်နေ့ညနေပိုင်းမှာကျင်းပပြုလုပ်ပြီးစီးခဲ့တာလည်းဖြစ်ပါတယ်။အခုနှစ်အတွက်ပါဝင်ရှင်ပြိုင်တဲ့ကမ္ဘာအရရက်ကအလှမဲ့ပေါင်း120ပါဝင်ရှင်ပြိုင်ခဲ့တာဖြစ်ပြီးပြိုင်ပွဲအဆင့်ဆင့်ပြုလုပ်ရှင်ပြိုင်ခဲ့ကြရတာလည်းဖြစ်ပါတယ်။ Final ဆုပေးပွဲချင်းမြင့်တဲ့အခမ်းအနားကို2012ခုနှစ် Miss World ဆုရာ Eurosia ကဖွင့်လှစ်ပေးခဲ့ပြီး Miss World 2016အလှမဲ့ Stephanie Valley ကောင် Miss World 2017ဆုကိုစုခွင့်ရရှိခဲ့တဲ့အိန္ဒိယအလှမဲ့ Manushi ကိုတရဖူဆောင်းကချင်းမြင့်ပေးခဲ့ပါတယ်။အခုနှစ်ရဲ့ Miss World ထိပ်တန်းအလှမဲ့ဆယ်ဦးတို့ကတော့ Miss Indonesia, Miss Russia, Miss England, Miss Korea, Miss Jamaica, Miss South Africa, Miss India, Miss Kenya နဲ့ Miss ပြင်သစ်တို့ပဲဖြစ်ပါတယ်။